六，familia tra loro, paesà e la terra. Lui dovrà essere uccidere tua paesà o tu cinesi, un video. Perché lì tu cinesi o le ferite di caso vero. ကျွန်တော်ကဒီပွဲလေးကိုလာပေါင်ပြတာကျွန်တော်ရဲ့ဖုန်းပေါ့နော်အဲ့ကလေးအဲပြီးပါတယောက်ကဖုန်းဆက်လာဗျအတူသမီးကကျွန်တော်တို့ရဲ့ page မှာအသားလေးကိုတင်လာတယ်အများကြီးကြည့်တယ်ပေါ့နော်အဲ့အများကြီးတော့သမီးနဲ့ မလေးမှာပွဲကားတာလေရှိတော့တလက်စားတယ်ပေါ့နော်ကျုံကြိုက်တဲ့အချိန်လေးပေါ့ကျုံကြိုက်လို့ပြန်နေတာလို့လေးပါပဲတော့ရှင်းပါရဲ့ဗျာအဲ့တော့ကလေးတွေရဲ့ပွားလေးကိုကြည့်လိုက်ငယ်ငယ်လေးနဲ့ယောဂဝင်တာခံစားနေရတဲ့ခါကြတာယောဂဝင်တာခံစားနေရတဲ့ခါကြတော့ကျွန်တော်လည်းသူတို့နဲ့တူတန်းတူခံစားရတယ်ပွဲသားသမီးတွေကိုပြင်ဆင်ပြီးတော့ဒီလိုလေးလုပ်ပေးလိုက်တယ်ဆိုလည်းသူတို့အနေနဲ့ခွန်အားတွေ
နေရာလေးဟိုလောလောဆယ်မိသွားတာမိသွားတာမိသွားတာဟုတ်ကဲ့ကလေးလေးဆိုရင်အဲမြန်မာပျော်ရွှင်သွားတာပါကျမ်းပါလေအဲကျွန်တော်ဖိုင်ဆာပွဲရတယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟေးကောင်းကျေကောင်းแกก็ไม่รู้ว่าเป็นแค่เสียงกูอ่ะพ่อเนี่ยไม่ชอบจนมีการโหดไม่รู้ไม่เจอนี่เว้ยดิยาชูตั้วกูป่นไหลเลยมาเอาเจอกินเนี่ยเนี่ยเปียวเด้จนมาซ้อๆอ่ะเปียวได้ครับอ่าเดี๋ยวดิอ้าไม่รู้ไม่รู้อ่ะดิป่นเนี่ยအမေနောက်ကြတော့ तू အိမ်နာတက်နေတာ၄နိုင်လောက်ကြတယ်အဲ့တော့တခါလဲအက်ခဲ့ပါဆရာကြီးအဲ့ဒီကောင်းကျင်တာကြီးဖြစ်ပြီလားမင်းပါတတရာတော့ရင်လေကောင်းကတော်တော်ဒုက္ခပြီးတယ်ကျွန်တော်နည်းနည်းလေးဘုရားပြောပါအဆင်ဟုတ်ကဲ့ဟုတ်ကဲ့နောက်ဆက်ပါလေနည်းနည်းကြိုးစားပြီးလို့ပါနော်ကျွန်တော်ဒီနာကိစ္စမှာဒီကလေးတော့မှာအသားမဲတော့ကျူအောင်လုပ်ပြဆိုဆိုအားရည်ရည်ဝဲနေကျေဝကြည့်တာအစစ်အစစ်လောင်းထလိုက်တာတမီးရအသားမဲရင်ဖြစ်တယ်ဆိုတဲ့စင်ရှိတာအတဲခွဲပဲရှိတယ်အသားမဲမရှိဘူးတမီးအသားရည်ကတာတမီးကျင်ဝဲတင်မှာအေးဒီတော့မင်းညာမောညာတော့အားလုံးညာကိုကျွန်တော်ဟုတ်ကဲ့မောအားလုံးညာလားအော်သခိုင်းကြီးဝင်ကြီးချုပ်ရဲ့သူတွေဆိုမမြင်ပဲနေကြတော့ဘာမောကျွန်တော်ကဦးကျော်ဝန်းမင်းတီအင်ဂျီလန်ကမှမသိဖြစ်နေတာဟိုလည်းသူမင်းမှာကတော့ဝိုင်းဝိုင်းဝင်လာတာလေညမာမင်းကကောယမမင်းရဲ့မြေအိမ်မှာဆိုဂျိုးလေးပါရေးပါတယ်ဒီမှာကျသူ့ယမမင်းမတိမှာဆိုဂျိုးပြောက်တာလူရောဖန်တင်းတာကျွဲရောင်ဆောင်လာတာဒီမှာမသာလူရောင်ဖန်တင်းဒီမှာဒီမှာရှိတဲ့ကလေးပါလေညာအခုတော့ပြောရတယ်နော်ကလေးရောကိုယ့်ရဲ့တာဝန်ကြီးဟုတ်ကဲ့ဒီကိုစေုံတက်တာလို့ပါလို့ယောဂရှိတယ်ဆိုပြီးကလေးတွေကိုညှိနှိုင်းပေးပါလေ။ကျွန်တော်ကယောဂမရှိဘူး။အဓိကမရှိပါဘူး။တကယ်လို့အဓိကစေကုတာထက်စိတ်နဲ့ကုဆိုင်ပါလေဗျ။ဟုတ်ကဲ့။စိတ်ကိုကုထားတာစိတ်ထက်တဝလောက်ကိုတတ်တာပါလေ။ဟုတ်ကဲ့။ဒါစီမပြောတော့ဘူးကြာ။ခင်ဗျားစိတ်ကိုကုတာကျွန်တော်ကကျွဲပဲကုနိုင်တယ်။ကျွန်တော်စိတ်ကိုကုထားတယ်။စိတ်ကအရေးကြီးဘူး။ဟုတ်ကဲ့။စိတ်သာရှင်သောဘုရားဟောတယ်။စိတ်လူလူပြောတယ်တော့စိတ်တင်ွားရဲ့တဘွားလုံးကြီးပါ။စိတ်တင်ွားဆိုပဲပဲနဲ့နဲ့ဆိုင်ကိုကောင်းစိတ်ပဲဟောပါစိတ်ချောင်းကိုကြည့်ရတယ်လား။ဘာလို့လဲ။ဟောစိတ်စိတ်စိတ်ဖိတ်ဖိတ်ခွေးဆိုတာ။ဒါလည်းပဲစိတ်စိတ်စိတ်ရုပ်နေတာ။ဒီနေ့ရ။ဟုတ်တယ်။ဒီနေ့ဥပျော်ရှင်ကံလာပါတော့ပါရမီပါတာ။သူများအသက်ကိုဘယ်တော့မှသွားမတတ်ဘူး။ဟုတ်။ကိုယ်ရင်ကချက်ပဲကိုရိုက်တတ်တာ။ဟာ။ကိုကြည့်ရ။
ကျွန်တော်ကဒီကမပေါ်ဘူးเนาะအလုပ်လက်တက်တက်လာလုပ်ပြီးတာ